ထိုင်းရောက်မြန်မာလုပ်သားတွေအမှတ်နှစ်ချစ်ချီတရားကနေဇက်တိုက်ပြန်လာလျက်ရှိပြီးမလ26ရက်နေ့ကစပြီးထိုင်းနိုင်ငံအတွင်းဘန်ကောက်အပါအဝင်ခရိုင်ချင်းဆက်သွားလာမှုကိုကန့်သတ်လိုက်တဲ့အတွက်မလ28ရက်နေ့ညနေ4နာရီအချိန်အထိမြန်မာလုပ်သား918ဦးခန့်သာဝင်ရောက်ခဲ့တယ်လို့သိရပါဗျ။မလ28ရက်နေ့မှာနေရက်ပြန်လာသူတိတိတသားရော့ကျသွားခဲ့ပြီးထိုင်းနိုင်ငံကပြန်လာသူမြန်မာရွှေပြောင်းလုပ်သားတွေကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကရင်တိုင်းသားရင်းရောင်ဝင်ကြီးဦးဆောင်မေလာရောက်ကြိုဆိုခဲ့တယ်လို့သိရပါဗျ။ထိုင်းနိုင်ငံကပြန်လာတဲ့မြန်မာရွှေပြောင်းလုပ်သားတွေအနေနဲ့မိမိနေအိမ်ဒါမှမဟုတ်အခြားတနေရာမှာ14ရက်စောင့်ကြည့်ပြီးမိသားစုဘဝကိုကာကွယ်ဖို့နဲ့အကြောက်ကြီးမကြောက်ပဲစိုးရိမ်မှုမလွန်ကဲပဲကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကထုတ်ပြန်ချက်တွေအတိုင်းလိုက်နာနေထိုင်ဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကရင်တိုင်းသားရေးရောင်ဝင်ကြီးနော်ပန်းတင်စာမျိုးကပြောပါရယ်စာရင်းယူရဲအိမ်မှာအရန်ကြောက်ကြတယ်ဘေးစာကိုအမှန်ကန်မပေးချင်ကြဘူးဖုန်းနံပါတ်ကိုတိတိကျကျမရေးကြဘူးမပြောကြဘူးပြောကြတော့ဒါအခက်အခဲတစ်ခုဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကိုဒါကြောက်ဖို့မလိုဘူးသူတို့ရဲ့အသက်အန္တရာယ်တခြားသောပြည်သူလူထုတွေရဲ့အသက်အန္တရာယ်အတွက်အင်မတန်မှအရေးကြီးတယ်ဆိုတဲ့ကိစ္စဖြစ်တဲ့ဆိုတဲ့အကြောင်းကိုမကြောက်အောင်စပီကာနဲ့တောင်းဆောင်လှုပ်ပေးဖို့ကျွန်မပြောထားတယ်အဲအဲ့လိုမျိုးပြောဆိုထားပြီးတော့အခုတက်သွားတဲ့လူတွေမှန်သမျှကိုလည်းကျွန်မဒီလာကိုလိမ့်ဆောင်မမှန်ကန်ကန်ဖြစ်ပေးဖို့ပြောသလိုဟိုဘက်ကျွန်တော်တို့ရန်ကုန်ရောက်သွားလို့ရှိရင်လည်းကျွန်တော်တို့ရန်ကုန်တိုင်းကတင်းအဖွဲ့ကလည်းမမှန်ကန်ကန်လိမ့်ဆောင်ဖြစ်အောင်သူတို့စီကိုထပ်ယူဖို့မှဖြစ်ပါတယ်အဲ့တော့ကြောက်ရောက်ကများ positive case နောက်မှာတွေ့ခဲ့မယ်ဆိုလို့ရှိရင်တို့တွေရဲ့အသက်အန္တရာယ်အတွက်ကျမတို့အမြန်ဆုံးအကြောင်းကြားလို့ရအောင်ဖုန်းနံပါတ်နဲ့လိမ့်စာကိုမမှန်ကန်ကန်ဖြည့်ပေးပါတို့ရဲ့အသက်အန္တရာယ်တို့မိသားစုအသက်အန္တရာယ်ဓာတ်တွေအတွက်ကြောင်းမို့လို့မမှန်ကန်ကန်ဖြည့်ပေးပါဆိုတဲ့အသိဉာဏ်ဘူးတူတာကိုကျမတို့အပြုပေးရတာဖြစ်ပါတယ်ဓာတ်တဲ့လူတွေကအလုံးအောက်ခြေမှာလောက်ရတဲ့ဆေးရုံတွေမှာအလုံးလောက်ရတဲ့လူတွေဖြစ်တော့တချို့ကျမ်းမာရေးဘူးတူတာကြည့်ပြမှုတွေကိုမသိဘူးခုနကကျွန်မရှင်းပြလိုက်မှဒါသူတို့ကောင်းကောင်းသဘောပေါက်လာတဲ့အချိန်မျိုးခုမှရှိတယ်အဲ့တော့ဒီမှာကတော့ဝင်လာသမျှလူကိုဒီကင်းကြီးနဲ့အစိုးရဖွဲ့ကနေဂိုင်းခံပြီးတော့တိုင်းနဲ့ပြည်နယ်အစိုးရကနေပြီးတော့ဒီစကိုင်းတို့ဘာလို့ကလည်းဒီလိုမျိုးပဲကားတွေပြုတ်ပြီးတော့လာခေါ်တယ်ဘယ်စင်းနဲ့ဘယ်ကားမှလူမနေရောက်ပါသွားပြီဆိုတော့သက်ဆိုင်တိုင်းနဲ့ပြည်နယ်အစိုးရကိုကြောင်းကြတယ်ဟိုမှာသက်ဆိုင်တိုင်းနဲ့ပြည်နယ်အစိုးရကဒီလူတွေကိုဒီမှာစောင့်ကြည့်ပြီးတော့သက်ဆိုင်ရာရက်ကွက်ကျေးရွာအထွေမှုတွေကိုပြန်ကြောင်းကြတယ်စကိုင်းတိုင်းဒေသကြီးကိုပြန်မဲ့နေရက်ပြန်လာသူတဦးကလည်းကိုဗစ် -19 အတွက်သိရှိထားမှုအခြေအနေကိုအခုလိုပြောပါရယ်တယောက်နဲ့တယောက်ပေးမတွေ့တာတော့အကောင်းဆုံးပါကျွန်တော်တို့မှလည်းဒီကနေလူအများနဲ့ပြန်လာကြရတာဆိုတော့ကို့မှာပါတယ်မပါတယ်ကျွန်တော်လည်းမသိနိုင်အဲဒါဆိုတော့အင်းအားလူတွေနဲ့လည်းမတွေ့ကျင်သေးဘူးကျဉ်းတ်မှုရှိပါတယ်အဲ့လိုမျိုးဆောင်ရွက်တာရွာလူတွေအတီးပေးထားတာတော့ကိုရွာကိုပြန်ရောက်လို့ရှင်အင်းကိုတန်းပြီးမဝင်ရဘူးလေကိုစာတင်ကြောင်းမှပဲနေရမယ်ပေါ့ဆလေးရတဲ့ဘက်သူတို့ကျမကြီးစောင့်ကြည့်မယ်အားပြီးမှတေချာမှုရှိရကျမရွာတဲ့ကိုအရင်ပေးပြန်ရမယ်ပြန်လို့ရမယ်လို့ပြောပါတယ်အဲ့တော့မိသူတွေကလည်းသူတို့လည်းခုလိုမျိုးအဲ့လိုမျိုးထားတော့သူတို့လည်းသဘောကျပါတယ်အပြင်မှာပဲထားမယ်ဆိုတော့ကျမကြီးတေချာမှတေချာကတော့ကိုမိသားစုကြီးကပို့ပြီးတော့ဆွေးညာတယ်ကိုမိသားစုပြီးမှပတ်ဝန်းကျင်ဆိုတာဆက်ပြီးတော့ကူးဆက်မှာအောင်အဲ့တော့ခုလိုမျိုးသူတို့အနေနဲ့ဒါမျိုးလေးလုပ်ပေးရကျွန်တော်လည်းကျေးဇူးတင်ပါတယ်ထိုင်းနိုင်ငံကပြန်လည်ရောက်ရှိလာသူမြန်မာနိုင်ငံသားတွေအနေနဲ့ဆက်လင်းရကြသွားလာကန့်သတ်မှုကိုလူလားစွာလက်ခံဆောင်ရွက်စေလိုကြောင်းကျန်းမာရေးနဲ့အောက်ဆန်ဝင်ကြီးဌာနကမြစ်တာရက်ခံထားသလိုစစ်ဆေးဆောင်ကြည့်မှုခံယူဖို့ညှင်းဆန်နေသူတွေကိုလည်းဥပဒေအရရေးယူသွားမယ်လို့သိရပါဗျ။